အဲ့ကျွန်တော် IBM လို့ခေါ်တဲ့ company မှာကျွန်တော်လစာတွေတိုးသွားတယ်ဖြည်းဖြည်းနဲ့ပေါ့လေကျွန်တော်စဉ်းစားလာတာတခုပါလားကျွန်တော်ဘာတိုးမလာဘူးဆိုတော့ကျွန်တော်ရာတိုးတိုးမလာဟုတ်ပါတယ်အဲ့မှာကျွန်တော်စဉ်းစားလာပြန်ပြီးတော့ငါဘာလို့အဲ့နေဒါဒီ personal mastery ကိုချိန်နဲ့တက်တဲ့ဒူတိုင်းမေးတဲ့မေးခွန်းဖြစ်ပါတယ်ငါဘာလို့အဲ့နေတယ်လဲငါဘာတိုးတက်အောင်လုပ်အောင်လဲကျွန်တော်ဆိုလို့ရှိရင်ဝန်တန်းလုပ်နေရင်းနဲ့ကျွန်တော်ရဲ့ upline လို့ခေါ်တယ်ကျွန်တော်ရဲ့တထေးတွေကျွန်တော်ရဲ့ manager တွေကိုကျွန်တော်3လတစ်ချိန်တော့လောက်အောင်ကျွန်တော်6လတစ်ချိန်တော့တော်တော်ပြီးတော့ကျွန်တော်မေးတယ်ကျွန်တော်တိုးတက်အောင်ဘာလုပ်ရင်ရမလဲကျွန်တော်ဒီ6လတည်းမှာဆင်းရအနေနဲ့ဘလို့မြင်တယ်လဲကျွန်တော်ဘာလုပ်ရင်ရအောင်မယ်ထင်လဲဒါတွေကိုကျွန်တော်အမြဲတမ်းစဉ်းစားမပြတ်ကျွန်တော်ကောင်းပြီအဲ့ဒီခါမှာတို့ကျွန်တော်ကလည်း feedback တွေပေးတယ်ကျွန်တော်တို့ဒီထူးခြားတဲ့ဝန်ထမ်းတယောက်လို့တို့သတ်မှတ်တယ်ယုံကြည်ရတဲ့ဝန်ထမ်းတယောက်ဆိုတော့လက်ခံလာတယ်အဲ့ဒီမှာခုနပြောတဲ့ကျွန်တော်ရဲ့လစာကိုတစ်ဖြည်းဖြည်းချင်းတူຢາດູမတူးလာတဲ့အရာတစ်ခုကဘာနဲ့ကျွန်တော်ဆိုင်လဲဆိုတော့ဒုတိယတစ်ခုကျွန်တော်မိတ်ဆက်ပေးမယ် People Mastery လို့ခေါ်ပါတယ်